ပြောရလေအဲ့လိုပြောရခရော့ပါရေပေါ့နော်ဖီလုံးမဖတ်တယ်မအဲ့လိုမျိုးကက်ပရှင်နဲ့แชร์ထားမှာလို့ကိုဝင်ကြည့်လိုက်တယ်ငါ့ဘောနော်အဲ့လိုတော့မပြောထားဘူးလဲပေါ့ဝင်ကြည့်ရချိန်မှာအစင်လေးတွေကွယ်အမှန်တော့တကယ်တော်တော်ချောကြတယ်တချို့ကလေကို့ပြောထားအဲပေါ့နော်ကိုကလေစပြန်ရင်းမှတော့မကြီးရတော့ဘူးတိလားဟိုဒီလိုရုပ်ဒီလိုရေလေးနဲ့ပေါ့နော်အဲ့လိုကောင်မလေးတယောက်ကိုမိန်းကလေးတယောက်ကိုပေါ
New 7 production ပေါ့ no? ပွဲလေးမှာလာပြီးတော့မှဝင်းရံနှပ်ဖြစ်ပါတယ်ပြီးတော့ဒီမှာပါဝင်တဲ့ဖုန်တာပေါ့เนาะကိုစွမ်းမန်တွေကလည်းဒါပရမီယာ FM မှာတွေမှာနှမလေးလို့ခင်လာခဲ့ခါကျတော့လာပြီးဝင်းရံပေးပြစ်တာပါဟုတ်မစ်ဂလော်ရီရဲ့ရန်လှပါတယ်ဂလော်မျိုးလို့ပဲသူတို့ကြည့်ရတဲ့အေးချမ်းမှာရှင်ဟုတ်ကဲ့ မောင်လေးရမကောင်းဒါပေမဲ့မောင်လေးတွေကိုမစ်စေခွဲ။ဘာလို့ဆိုတော့မမဖြစ်နေလို့ပဲ။ဒါပေမဲ့ဘလို့ဝဲမမဖြစ်စေကံဘူးမောင်လေးကိုကိုကိုလို့ပဲခေါ်မှာနော်။โอเคလား။အမန်တော့ဟိုပါမောင်လေးကိုပဲကြိုက်ကြိုက်ကိုကိုပဲကြိုက်ကြိုက်ကိုကိုလို့ပဲခေါ်တာပါ။ဘာလို့လဲဆိုတော့ကိုကိုလို့ခေါ်တာပိုကြိုက်တယ်ပေါ့နော်အဲ့လိုမျိုးပါ။မောင်လေးတွေမှုကိုပြောင်းနေလို့လည်းမဟုတ်ပါဘူး။တချို့ကက
ပြင်မှာဆိုရင် ဟိုဟာဝါချဲသူမဟုတ်တဲရို့ချစ်တို့အဲအဲ့လိုမျိုးလေးခေါ်မှကြိုက်တာပေါ့နော်မအဲ့လိုခေါ်ရင်မကြိုက်ဘူးပေါ့နော်အဲ့လိုကို့လာဖလစ်တဲ့သူတွေဟိုအစိုးရဆိုတော့ကွာသူကို့လာဖလစ်ပြီဆိုရင်တချင်းဆိုခိုင်းတယ်အဲ့တချင်းဆိုခိုင်းရလည်းမကြိုက်ဘူးလည်းမျိုးအစိုးရဆိုတချင်းဆိုနေရသူဆိုပေမဲ့ကို့လာကျူတဲ့အချိန်မှာတချင်းဆိုခိုင်းတာတို့ပြီးရင်မအဲ့လိုခေါ်တာတို့အဲ့လိုမျိုးတွေမကြိုက်
ပြီးရင်လည်းဘယ်သူမှနားမထောင်ကြဘူးတကယ်တကယ်အဲ့လိုမျိုးနောက်နောက်ဆက်လေးမှာမောင်လေးတွေနဲ့စီကားနဲ့မစင်ညာကြီးအဲ့လိုမျိုးတော်တော်များများဟောပေါ့နော်အဲတကယ်တကယ်မောင်လေးတွေကလည်းလူကောင်ထွားလေလူကောင်ထွားတဲ့ခါကျကိုယ်ကိုကျတော့လေဟိုမမဆိုပေမဲ့လေကိုကကျအရက်ပြပါပူတဲ့ခါကျတော့လေသူတို့ကလေဘယ်ပြီးတော့ပါဖြစ်သွားပဲလို့ကွက်လေးရောနော်ချွဲကျင်တာမဟုတ်နိုင်ကျင်တာပါအဲ့လိုမျိုးအသေးရတာမျ
ဟိုတက်ပြောမယ်ဆိုရင်တော့မှာသူတို့ပြောတဲ့ဟိုပေါ့နော်စပီကာပေါ့နော်ဘယ်လိုမျိုးပြောရလဲအဲ့လိုမျိုးယူယူပြောရတဲ့စာရဲ့အဲ့လိုပေါ့အဲအထားလေးနဲ့ပြောတာနည်းနည်းပူကြိုက်ပါကိုကျော်မျိုးကိုကျော်မျိုး page ကစားတယ်အမအပေါ့နော်နိုင်ငံတကာပေါ့နော်နိုင်ငံတကာအစင်နေကုန်ပြီတဲ့အမမြန်မာနိုင်ငံအစင်နေနဲ့လေအမဟိုတချင်းနေရှောက်ရတော့ပေါ့နော်ရှောက်တွဲနေဆိုပြီးတချို့ကလိုက်စာနေတယ်အဲ့လိုမျိုးတကယ်တကယ်တော့အပြင်မှာမရှိပါဘူးဒီတယောက်တည်းပါဒီနေ့အောင်တယောက်တည်းလာတာပါဟုတ် ဟိုပါပေါ့ချေရလေအဲ့လိုမျိုးချေပုံမှန်နေလို့ရှင်တော့ဒါအေးစစ်စစ်ပဲနေရတာကြိုက်တယ်ပေါ့ဒါပေမဲ့တကယ်တကယ်အဲ့လိုသချင်းဆွဲတဲ့အချိန်မှာဟိုပေါ့မှုပေါ့နော်သူရဲ့မှုအရာပဲအဲ့လိုမျိုးခန္ဓာကိုယ် moment မွေးနေ့ဘွယ်လာမသိဘူးအဲ့မှာပေါ့နော်ခြေတော့တက္ကသိုလ်ဆရာတော်ဖျားကြီးရဲ့ပေါ့နော်အာဟိုဟာမွေးနေ့မွေးနေ့ဘွယ်လာမသိဘူးအဲ့မှာပေါ့နော်ခြေတော့တက္ကသိုလ်ဆရာတော်ဖျားကြီးကြောင်းမှာခြေတော့ဂုံပြူတဲ့အနေနဲ့သွားပြီးတော့မှဟိုပါပေါ့သွားဖြစ်တာပေါ့နော်အဲသွားဖြစ်တာဟိုမှာအဲ့ဒါဟိုဒီတိုင်းမဖက်နှက်တော့မပါဘူးဒီတိုင်းပဲတက်ဆူလိုက်တာပေါ့ပရိသတ်တွေကလည်းအများကြီးပဲဆိုတော့
ใช่ป่ะเนาะเช่ปုံမှန်ဒေးလီးလိုက်မှာအချဲအဲ့ရပုံမှန်ဆိုအဲ့လိုကာကိုပန်းအဲ့လိုမျိုးဘောင်မီပွားပွားအင်ကြီးပွားပွားအဲ့လိုမျိုးဒီဇိုင်းတွေကိုပို့ကြိုက်တယ်ကိုကိုယ်တိုင်လည်းအပြင်မှာနေအဲ့လိုပဲနေတာပါအိုင်းနေကတော့အပြင်ကပုံစံတိုင်းပဲဆိုလိုက်တာမျိုးပေါ့အဲ့လိုမျိုးဆိုတော့ပရိသတ်တွေအဲ့လိုတွေ့ဘူးသွားတာပေါ့ဟုတ်အဲ့တော်များတော့အဲ့ဟိုပါပေါ့เนาะချဲကြီးအဲ့လိုမျ
ညောင်မကြီးအမြောက်လားစောင့်မြေကလိုက်တာဖာသမားအဲ့လိုမျိုးတွေပါပြောရတယ်လည်းအများကြီးရှိပါတယ်ဒါမဲ့လေကိုကတော့ဘယ်လိုပြောမှာလဲတချို့ကိုကအဲ့လိုကွာတချို့ကလေအဲ့လိုပြောရဲကြောပါရဲ့ပေါ့နော်ဖီလိုမဖာသမားအဲ့လိုမျိုးကက်ပရှင်နဲ့ရှယ်ထားမှာလို့ကိုဝင်ကြည့်လိုက်တယ်ငါ့ဘောနော်အဲ့လိုတော့မပြောတာဘာသူလဲပေါ့ဝင်ကြည့်ရချိန်မှာအစင်လေးတွေကွယ်အမှန်တော့တကယ်တော်တော်ချောကြတယ်တချို့ကလေကိုပြ
ตัวมาเราบางอย่างเสียเลยส่วนใหญ่เยอะบ่เนาะกูก็ไรส่วนใหญ่ไอ้เรื่องมีว่าตัวมาเราคำว่าเสียบุหรี่ตัวเราบ่เนาะยุคนี้ชั่วๆเลยเนี่ยบางเรื่องเสียอะไรบ่เนาะอันนั้นกูเลยเชื่อว่าอย่างไรเด็ดตัวเลยอ่าจุดยุคนี้บ่เนาะกูพยายามบอกว่าเราไม่ต้องอยากกูจีบีบีอันทั่วแค่เรื่องยุคนี้เนี่ยเฮ้ยช่วงไรเด้อเฮ้ยที่บางเรื่องเนี่ยหลังไรเด้อเฮ้ยบ่เนาะทำไมตัวไอ้หลังน่ากูมาตัวว่าเรื่องมาชีวิตมีอะไรบ้างเลยท่า
င်တော့လေဘလိန်ပေါ့နော်ဒါမှမဟုတ်ကိုယ့်ရုပ်လေးနဲ့လိုက်တဲ့ဟိုပေါ့ positive byte များတဲ့အတွေးခေါ်လေးတွေအမှုကိုယ့်ဝဲတဲ့ဝင်လိုက်တန်တန်ရှင်းရှင်းနဲ့ဟိုချက်ကိုကြည့်မရလဲချက်ကိုဘလော့သွားပေါ့နော်ချက်ကအဲ့လိုမျိုးလေးတောင်သူ့ပြောလိုက်တယ်တချို့ကျတော့လေဟိုဘယ်လိုပြောမှန်းတော့အဲ့လိုပေါ့လိုက်ပြောနေတာပေါ့တကယ်တော့လေကိုတောင်မှပဲချက်တို့လည်းကြည့်လေကိုဘသားကိုတောင်မှပဲအားမရဘူးဒါကသူများကိုအားရဖို့ဆိုတာမဖြစ်နိုင်ဘူးအဲ့တော့ကို့ကိုအဲ့လိုမျိုးဘလိန်းတာတို့ဆဲတာတို့ဆိုလဲချေကဘာမှမဖြစ်ဘူးပေါ့နော်ချေလက်ခံပေးပါတယ်တခါတည်းကလူတွေကဟိုကိုတွေလည်းကိုတွေမှလည်းရှိရပဲကိုကြည့်မရတဲ့သူပေါ့နော်ဒါပေမဲ့ကြည့်မရ neglect လုပ်လိုက်တယ်မကြည့်တော့ဘူးဒါပေမဲ့တကူတကအဝင်ဆဲတာဝင်ပြောတာမျိုးတော့မလုပ်ဘူးပေါ့နော်အဲ့လိုမျိုးဆိုတာဟုတ်ကိုကအဲ့လိုလူဖြစ်သွားတာပေါ့အဲ့လိုမျိုးဆိုတာအဲ့လိုလူမဖြစ်အောင်ပဲကိုကအဲ့လိုမလုပ်တော့ဘူးအဲ့လိုအမှန်တိုင်းပြောမှဆိုရင်တော့ချေတို့အလုပ်ကိုကဝေဘန်နာတွေကိုဘယ်လိုပြောရမလဲလက်ခံမဲ့လုပ်မျိုးပေါ့နော်ဝေဘန်နာတွေရောမချစ်တာတွေရောမုန်းတာတွေရောအာဟိုအကုန်လုံးပေါ့နော်ပြောဆိုခံရတာဒါတွေကိုဟိုလက်ကိုခံရမဲ့အလုပ်တစ်ခုဖြစ်တယ်ဒါမဲ့ဟိုတစ်ဖက်မှာလည်းပေါ့ကိုတွေတကယ်သူများပြောရတယ်သူတို့ကပြောရတယ်ပေါ့နော်တောင်းမကြိုးဘူးသူတို့ပြောရတဲ့အားနည်းချက်တွေကိုကိုကတကယ်ဖြစ်နေလဲကိုကပြင်ရမယ်အဲအဲ့လိုလူမျိုးဆိုတဲ့အခါကျတော့ဒီပုံမှာတော့တကူတကကြီးလိုက် fee နေရမျိုးတော့မရှိဘူးပေါ့ဒါမဲ့ကွန်မန့်တွေလည်းဖတ်ဖြစ်တယ်ဖတ်တဲ့ပုံမှာတချို့ပေါ့နော်အချက်သဘင်ဟိုတလောမျက်တောင်လေအခုမျက်တောင်မရှိတော့ဘူးလေမျက်တောင်ဆိုမျက်တောင်ကြီးအရှိပြအမှန်တော့မဟုတ်ဘူးချက်မျက်တောင်ကလည်း original လည်းအရန်ရှိရှိတဲ့ခါကျတော့ကျဲကမျက်တောင်ကိုအတူတက်လိုက်တယ်အဲ့မျက်တောင်ကတက်ထားတဲ့ဟာကြီးကလည်းဟိုကြာတော့မဖြုတ်ဖြစ်တဲ့ခါကျတော့ရှေ့ကြီးဒလော့ကြီးဖြစ်နေတာပေါ့နော်ဟဲ့နင်းမျက်တောင်ကတငယ်ချင်းတွေကတော့စားရပေါ့နော်အဲ့အင်တာဗျူးမတိုင်ခင်မှာတငယ်ချင်းနင်းမျက်တောင်မိုးပေါ်ရောက်နေပြီချစ်ချက်လို့အောင်ဆိုသူပြောတဲ့စကားကိုကိုကမိုးပေါ်နေပြောမျက်တောင်ဖြုတ်ချလိုက်ရမှာမဖြုတ်ချဘဲနဲ့အင်တာဗျူးဖြေလိုက်တယ်မှာမျက်တောင်ချိန်သိမျက်တောင်ငါဖိန်ကိုထိတော့မယ်ငါဖိန်ကိုထိတော့မယ်ဆိုအဲ့လိုမျက်တောင်ပြောတဲ့အချိန်မှာကျဲကအဲ့တော့တကယ်လည်းမျက်တောင်ဖြုတ်ချလိုက်တယ်ပေါ့နော်အဲ့လိုမျိုးလေးကြတော့လေပြိသက်တွေရဲ့တချို့ဝေဖန်နာတွေကကျဲတို့လက်ခံမရတယ်ပေါ့အဲ့လိုပဲပေါ့လက်ဆောင်တွေလိုပဲသဘောထားတယ်ပေါ့နော်ကိုတကယ်ပြင်ရမရတယ်ဆိုချက်ပြင်လိုက်ပါတယ်အဲ့လိုမျိုးပါပဲဟုတ်အကျက်ဘူးရည်ကျင်စရာကြီးလေဟာဟုတ်ပါဟုတ်ပါပေါ့နော်ငားလည်းဟုတ်ပါဟဲ့ငားမျက်တောင်ကြီးကလည်းရှေ့လိုက်တာပေါ့နော်ဟိုဒါသူများပြောမှန်ပါတယ်ဒါပြောမှာပါပဲအဲ့လိုမျိုးပေါ့နော်ချင်ကတော့ကို့ဆဲလဲချစ်ပါတယ်မဆဲလဲချစ်ပါတယ်ဟုတ်ဝေဖန်နာတော့မဟုတ်ဆဲတာပေါ့နော်ဝေဖန်နာတော့ဟဲ့ရုပ်ဆိုးလိုက်တာဆိုပြီးသွားရာကို့ကဆဲအဲ့ဝေရုပ်ဆိုးလိုက်တာမဟုတ်ဘူးရုပ်ဆိုးလိုက်တာမသားမအဲ့အဲ့လိုမျိုးဖြစ်သွားပေါ့နော်ဒါမဲ့လေလူတွေကပေါ့နော်ဆယ်ပြောသလိုတယောက်တစ်ယောက်စိတ်ထွက်ပေါက်ရှာပုံချင်းမတူဘူးတချို့ကတော့အဲ့လိုသူများကပြောလိုက်ရမှကိုအာတိတအာတပြေတာစိတ်အာတပြေတာပေါ့နော်အဲ့လိုပဲပေါ့နော်အေးငါ့ကိုသူပြောရဲသူအစဉ်ပြေဝါပြီးတာပဲပေါ့နော်အဲ့လိုမျိုးပဲတွေးလိုက်တာပေါ့တကယ်ကလူတွေကကွာတော်တော်များကိုကြည့်လိုက်ရင်ဒီဆိုရှယ်မီဒီယာအရာတွေအားလုံးကိုသူတို့ကတကယ် real life နဲ့နှိုင်းရှင်ပြီးတော့ခံစားနေကြတာပေါ့နော်ဟိုမှာချက်တို့သချင်းထဲမှာမင်းသားနဲ့တွေ့ရိုက်တဲ့နန်းနဲ့ဒါတွေကချက်တို့ကတကယ်အပြင် character မှမဟုတ်တာလေနော်အပြင် character မှာကျတော့ချက်တို့အဲ့လိုနေလို့မရဘူးကို့သိခံတဲ့ကိုနေရတယ်ကို့ရဲ့ဘယ်လိုပြောမလဲကို့ main ကလေးဆိုပိုဆိုးရလေနော် main ကလေးဆိုပိုဆိုးရအဲ့တော့ယောက်ျားတကာကြီးကိုရှိသမျှယောက်ျားလိုက်ကြအဲ့လိုမျိုးနေလို့မရဘူးလေဒါကချက်တို့ကတချင်းနဲ့မှာပဲမင်းသားနဲ့နန်းနာတို့တွဲရိုက်တာတို့ဆိုတာလေဟိုချက်တို့ကတချင်းပဲဒါအလုပ်ပေါ့နော်တချို့ကကျတော့အဲ့အလုပ်နဲ့ဟိုဒီကွန် personal နဲ့ဟိုဟိုဘာနော်အဲ့လိုတခါလေးကြီးလက်ရှင်ထိုးပြီးတော့ချိန်သိမ်းရရရဲချိန်သိမ်းကမြင်းနဲ့စကမလင်းလိုချင်းနဲ့အဲ့လိုမျိုးတွေမြင်ကြအမှန်တော့ချဲတို့ကကို့အလုပ်ကိုလုပ်နေတာပေါ့နော်အဲ့လိုမျိုးဘယ်မင်းသားနဲ့မှလည်းဟိုမကြိုက်ဘူးပေါ့နော်အဲ့လိုမျိုးတချို့ကကြောအဲ့လိုကြီးတကယ်ဘွားကြီးလိုခံစားပြီးတော့တကယ်ဟိုချဲတို့အပြင်ဘွားနဲ့ဒီချဲတို့ဆိုရှယ်မီဒီယာဘွားကြီးနဲ့ဟိုနှိုင်းရှင်ပြီးတော့သူကဒီလိုလူပဲလို့သတ်မှတ်လိုက်တာပေါ့တကယ်ကိုရင်းနဲ့လည်းစကားလည်းမပြောဘူးသိလည်းမသိဘူးလူတွေအားလုံးကဟိုဆိုရှယ်မီဒီယာဘဝနဲ့အပြင်ဘဝနဲ့အထက်တူမကြနိုင်ဘူးလေထက်တူကြတဲ့သူကအရန်ရှားတာပေါ့အဲ့လိုမျိုးဆိုတော့တချို့ပရိသတ်တွေကတော့သိပါတယ်တချို့ကကျတော့လည်းရွာတယ်ပေါ့အဲ့လိုမျိုးပြောရတော့ခံရမှာတော့အမှန်တော့အသက်ကြီးလာတဲ့ခါကျတော့အမှန်တိုင်းပြောမယ်အရင်တော့ဆိုရင်မီးပြတ်သွားပြီပေါ့နော်အခုလည်းမီးပြန်လာပါပြီအရင်တော့ဆိုရင်ကြတော့ပေါ့နော်ကိုဘယ်လိုပြောမလဲအဲ့လိုအခုလည်းလှရလို့မပြောဘူးနော်နင်ကအခုလည်းမလှဘူးလို့မှတ်မှာဆိုလို့
ဟိုဘောနော်ဘယ်လိုပြောမှာအရင်တော့ဆိုရင်ကျွန်တော်အလှလေးတို့ပြီးတော့ဖက်ရှင်နေပါတွေကိုတိတ်တဲ့စိတ်မှန်စားခဲ့ဘူးဘောနော်ကိုယ့်ဘာသာကိုယ်ပဲဖြစ်တယ်လို့ပဲနေတာဒါမှမဟုတ်ခုနောက်ပိုင်းကျတော့လည်းဘာဖြစ်ဖြစ်လူလူသေးရှင်တွေပေါ့ကွယ်နော်အဲ့လိုဆိုတော့လည်းအော်အေးပေါ့နည်းနည်းပါးပါးတော့အဲ့လိုပြုပြင်နေရမှာကိုယ့်ရဲ့ body weight တွေပါတွေအဆပ်ပေါ့နော်ချဲချရဲအာဒီချဲ อ่าติเรมาล่ะโหว่านี่แหละหล่มาได้กว่าอะไรอะไรอปูนี่เปียวอ่ะอํานน้อเวทก็ฉะหัวฉะมั้ยเมนกรีดอกกว่าตู้เนี่ยบ่รู้เปียวมาอะตี้ๆตั้วๆตั้วๆเลี้ยงๆเลี้ยงๆเลี้ยงๆปูก้าวมาได้อะโหว่านี่ล่ะหล่าเลยสมมุติมิโกบะลောက်ไปยุ่งจริงมุชิชิปอเนาะกูๆโกอะโหลขนาดโกเลยอ่ะอะโหลปะอยู่บ้านแล้ววิชนาวิลุยาได้หาเลยอ่ะปูก้าวเนี่ยอะแล้วกูๆโกเว้ยกูๆโกฉิดเด้กูๆหล่มาเนี่ยกูๆอ่าอะโหลเปียงเล้ฉินใส่
ပေါ့နော်ဟိုခွန်းလွန်ပြီးဘူးတောင်းပန်ခြင်းနဲ့ဥမာမလိုပဲခေါ်ဆိုရင်တော့ music type လည်းမတူဘူးအာတင်ဆက်တဲ့ပုံစံချင်းလည်းမတူဘူးပေါ့နော်ချဲတောက်ဆောင်မှာအဲ့လိုဆိုတာတပုတ်နဲ့တပုတ်က music ပုံစံလည်းမတူသလိုနောက်တစ်ခုကအကြောင်းအရာလေးလည်းမတူဘူးအာချက်ရဲ့ဟိုဆိုပုံဆိုပေါက်ဆိုဟန်လည်းအဲ့လိုမျိုးမတူဘူးပေါ့နော်အဲ့လိုမျိုးဆိုတဲ့အခါကျတမူးတာလည်းထွက်တဲ့အချိန်မှာဆိုရင်ဟိုပရိသတ်ကလည်းတော်တော်များလည်းအားပေးကြတယ်အဲ့ဒီပုံမှာချဲအတွက်ကအရန်ကို changes ဖြစ်တယ်တကယ်ကိုတော်ကြီးကြီးမားမားကိုပြောင်းပြောင်းလဲလဲဖြစ်ခဲ့ပေါ့နော်အဲ့တခြင်းနဲ့ပတ်သက်ပြီးတော့ထည့်ရမှုလို့ဒါတကယ်ချင်းရပ်ပြီးလို့လည်းတကယ်ကျေးဇူးတင်တယ်အဲ့လိုမျိုးတွေပဲချဲအများကြီးလဲထပ်လုပ်ထားပါတယ်ချဲကကြတော့အဲ့လိုပြိသက်ကိုကို့အားပေးတဲ့သူကိုတန်အောင်ပဲကို့ကိုစူးစမ်းပြခြင်းနဲ့ပေါ့နော်အာတခါလာလဲဒီပုံစံတခါလာလဲဒီပုံစံထက်ကိုကိုကတလွဲတွေပေါ့နော်လူငယ်ဆိုတော့လည်းအမြဲတမ်းတော့လည်းဘယ်လိုပြောမလဲတန်တမမကြီးတော့ဟိုတီတီငိမ့်ငိမ့်နဲ့မှန်ကန်မနေဘူးပေါ့နော်ကိုလှုပ်တဲ့ဟာတွေကအမြဲအတွင်းနေရရှိတယ်ဥမာတခါတရံမှကြောက်ကိုကအားဆိုင်ပြီးတော့ဟိုမှာ fashion တွေပေါ့နော်ကိုမိုက်လာပြီလို့ထင်နေ fashion တွေကလည်းဂွန်းနေဖြစ်နေတာသူများရဲ့အမြင်မှာအမှန်တော့လေကိုကလည်းဩပြိတ္တကြည့်ဘယ်လိုကြည့်လို့ရှိရင်ကိုအဆင်ပြေပါစေဆိုပြီးတော့လှအောင်တော့ဝက်လိုက်တယ်ကိုလည်းလှတယ်လို့ထင်တယ်ဒါမဲ့လည်းထွက်လာပြီဆိုရင်အဲ့လိုမလှမပရထွက်လာမျိုးတွေလည်းရှိပါတယ်အဲ့လိုပဲပေါ့နော်တခြင်းနဲ့ပတ်သက်ပြီးရင်လည်းကိုကတော့ကြိုးစားနေတယ်ဒါပေမဲ့လည်းတချို့ဟွာတွေမှာကြာရင်ချဲတို့လိုအပ်တာအများကြီးရှိပါသေးတယ်အဲ့တော့လည်းချဲတို့ချဲအများကြီးပြောင်းလဲပြီးတော့ပြင်ဆင်ပြီးတော့ကြိုးစားပါမယ်ဟုတ်